ကဲဗလာတော့လေအခု2026ကျရင်စကင်တွေကတော့အလန်းနေထွက်မှာပဲအဲ့ဒီထဲမှာမှအခုကျွန်တော်ပြမဲ့စကင်ကတော့ဘာစကင်ဖြစ်မလဲကဲဘာစကင်ဖြစ်မလို့အော်ရောင်ဘာရောဇီလောလားမဟုတ်ဘူးအရောင်မြင်းထွက်လာတာအော်လီယိုမောအော်ရောင်အဲ့ဆိုရင်ဒါလူနာဖက်စတီဗယ်ဟာနေမှာကျွန်တော်ဟိုဘောမြန်မာလူပြောရရင်တယောက်နှစ်တက်ကူမှာထွက်မယ်စကင်အိုးအရောင်အဲ့ရောင်လှတာပဲအဲ့စကင်တွေထဲမှာအဲ့အနီအောင်တန်းတာတော့ဘာလို့ဆိုစောင်းရမ်းကြိုက်တယ်ဗျာမြင်းခေါ်ပါအောင်အော်ရောင်ဒီတစ်ခေါက်မြင်းကတော်တော်ကိုကြီးတယ်နော်အဲ့ကျန်တဲ့ကောင်တွေထက်ဆိုင်မြင်းကြီးကတော်တော်ကိုကြီးရဒီမြင်းကြီးကအဲ့ရောင်ဆေးထိုးတာလည်းလှတယ်ကွာဒက်ကလည်းလှတယ်အဲ့ရောင်စကင်တွေကတော့အလန်းကြီးတွေကွာဒီ2026မှာထွက်မဲ့ဟာလေအဲ့ရောင်မောပါမောတယ်ကွာကြည့်ရတာဝယ်နိုင်ပါမလားတော့မသိဘူးလှတယ်ကြိုက်တယ်ဗျာကြိုက်တယ်မြင်းခေါ်တဲ့ဟာတော်တော်ကိုမိုက်တယ်ဗျာမြင်းကြီးကအကြီးရွယ်နော်အကြီးရွယ်အဲ့တော့အရင်တော့စကင်နေကြမြင်းကတစ်တိလေခုဒီဟာကြီးကတော်တော်ကိုကြီးတယ်ဗျာအဲ့တော့ရောကောလည်းမိုက်တယ်တကယ်ဝယ်ရမှာနော်